ရွေဦးတော်လိုင်းမှာမတ်ညတော်တော်ခိုင်ကိုဘသူတက်ခဲ့တာလဲမိမဲမတ်ညတော်တော်ခိုင်ကိုဘသူတက်ခဲ့တာလဲလိမ့်ပြလုံးပါသလားစစ်သားကြီးလုံးကြီးစစ်သားကြီးလုံးကြီးဘမကြီးမယောင်လာထောက်ခံတဲ့အဖွဲ့တန်ရောင်များထောက်ခံတဲ့အဖွဲ့ဘမကြီးမယောင်လာထောက်ခံတဲ့အဖွဲ့ရခိုင်ပြည်ကိုသွားပါရခိုင်ပြည်ကိုသွားပါဟမ်ဒီလိုဘာဘာကြီးမြောင်းလဲအရန်ချစ်တဲ့ဆိုဘာဘာကြီးမြောင်းလဲမရှိညာအိမ်မပျော်ဘူးဆိုအိမ်မထဲမှာတော့မှဘာဘာကြီးမင်းအောင်လိုက်မဲဆိုဘာဖြစ်လို့စင်ကာပူခိုးထွက်နေတာလဲအဲစစ်သားကြီးလုံးကြီးစစ်သားကြီးလုံးကြီးလှုပ်လေလှုပ်လေသွားလေစစ်သားကြီးလုံးကြီးစစ်သားကြီးလုံးကြီးရခိုင်ပြည်သွားပြီလှုပ်လေလှုပ်လေသွားလေသွားလေသွားလေစစ်သားကြီးလုံးကြီးစစ်သားကြီးလုံးကြီးဘမကြီးမယောင်လာထောက်ခံတဲ့အဖွဲ့တန်ရောင်များထောက်ခံတဲ့အဖွဲ့ဘမကြီးမယောင်လာထောက်ခံတဲ့အဖွဲ့ရခိုင်ပြည်ကိုသွားပါရခိုင်ပြည်ကိုသွားပါရခိုင်ပြည်ကိုသွားဟုတ်လားမဟုတ်လားရခိုင်ပြည်သွားရခိုင်ပြည်ကိုလာပါတကယ်ပြောတယ်နော်ရခိုင်ပြည်ကိုလာပါတကယ်ပြောတယ်နော်သွားလေသွားကြလေသွားကြလေဘမကြီးမြောင်လံကိုချစ်ကြတယ်ဆိုစင်ကာပူဘာဖြစ်လို့ထွက်ပြေးကြတာလဲဟမ်ဒီလိုဘမကြီးမြောင်လံကိုအရန်ချစ်တယ်ဆိုဘမကြီးမြောင်လံမရှိညာအိမ်မပျော်ဘူးဆိုအိမ်မထဲမှာတော့မှဘမကြီးမင်းအောင်လိုက်မဲဆိုဘာဖြစ်လို့စင်ကာပူခိုးထွက်နေတာလဲဟမ်မနဲ့အိမ်ရနူလဲဘဘကြီးမြောင်းလိုက်နေကင်းလဲဘဘကြီးမြောင်းလိုက်ညာလဲဘဘကြီးမြောင်းလိုက်တနေကုန်လုံးတစ်တော့သုံးလဲဘဘကြီးမြောင်းလိုက်အဲ့ဒါဆိုလို့ရှိရင်ပြန်လေဘာဖြစ်လို့မပြန်တာလဲပြန်လေပြန်လေနော်ပြည်ပရောက်နေတယ်မင်းတို့ဘဘကြီးမြောင်းလိုက်အုပ်စုတွေပြန်လေဘာဖြစ်လို့မပြန်ဘဲနဲ့လေလံရနေပဲမင်းတို့ထောက်ခံလို့မရဘူးအခုကျွန်တော်တို့ဒီမိုဘတ်တော်သားတွေပြည်သူဘတ်တော်သားတွေအားလုံးကလေးနဲ့ထောက်ခံနေတဲ့အဖွဲ့တွေတယောက်မှမပါဘူးလက်တွေ့မြေပြင်မှာသူ့ရဲ့တိုင်ရင်တက်ခွဲသူ့ရဲ့တိုင်ရင်တက်ခွဲသူ့ရဲ့တိုင်ရင်တက်ခွဲအကုန်လုံးရှိပြီးသားသူ့ရဲ့တိုင်ရင်တက်ခွဲသူ့ရဲ့တိုင်ရင်တက်ခွဲတွေကနေပြီးတော့မှဟိုလောက်ကြတာပါဝင်ကြတာအဲ့တော့မင်းတို့လေးနဲ့ပေါင်းနေတဲ့သူတွေလေးနဲ့မင်းတို့ဘဘိုင်းမြောင်းလိုင်းကိုချစ်နေတဲ့လူတွေလေးနဲ့ပဲဘဘိုင်းမြောင်းလိုင်းရေးတမီးကတော့လေးနဲ့ပဲမဘိုင်းမြောင်းလိုင်းကိုချစ်လိုက်ပါတယ်ตาတော့လေနဲ့ပဲဘဘိုင်းမြောင်းလောင်ချစ်လိုက်ပါလေမရဘူးရခိုင်မြေကိုကြွ့ကြွ့ရခိုင်မြေကိုကြွ့ကြွ့ကြွ့လေဘယ်မှလဲအဲ့ဒါကြောင့်တို့တွေကတက်မတော်များထောက်ခံများအဖွဲတယ်ဖြတ်လိုက်ပြီတိတ်တိတ်လေးတိတ်တိတ်လေးတို့ဖြတ်လိုက်တယ်တက်မတော်များထောက်ခံများအဖွဲဘဘိုင်းမြောင်းလောင်ထောက်ခံများအဖွဲတိတ်တိတ်လေးဖြတ်လိုက်ပြီနော်တိတ်တိတ်လေးဖြတ်လိုက်ပြီ profile နေလဲအကုန်လုံးတိတ်တိတ်လေးချိန်လိုက်ပြီအဲအဲ့လိုမျိုးတိတ်တိတ်လေးချိန်လိုက်ပြီဒါကလူကြိမ်အကြိုက်မဟုတ်ပါဘူးခမညာလူကြိမ်အကြိုက်မဟုတ်ပါဘူးလူကြိမ်အကြိုက်မဟုတ်ပါဘူးအဲ့ဒါဆိုလို့ရှိရင်ရှင်းမယ်လေမင်းတို့ဘဘကြီးမရောက်လိုက်တက်တဲ့အချိန်မှာလက်စစ်ယထာလုပ်မယ်ဆိုဘမလဲလက်စစ်ယထာပြလေပြလေလူကြိမ်အကြိုက်လို့ပြောတဲ့သူတွေလက်စစ်ယထာပြလေလက်စစ်ယထာပြလက်စစ်ယထာပြလူပြင်းအကြိုက်လို့ပြောတဲ့ကောင်နေမင်းတို့လျှက်စစ်ရထားဗျဒါမရောက်နိုင်လက်ထက်ထိုင်းမှာစောက်ပြီးသွားတဲ့တံတားမရောက်နိုင်အာနာသိန်းနဲ့သုံးနဲ့အတွင်းမှာမြန်မာရွှေပြောင်းအလုတ်သမားတွေနဲ့စောက်သွားတာတွေ့လားဟဲ့ရောက်တွေ့လားမရောက်လိုက်အာနာသိန်းနဲ့မရောက်လိုက်အာနာသိန်းနဲ့သုံးနှစ်အတွင်းမှာမြန်မာရွှေပြောင်းအလုတ်သမားတွေနဲ့စောက်သွားတာသဘောပေါက်လားသဘောပေါက်လားဒီတရားကြီးကိုလူကြီးအကြိုက်ပြောတယ်ဆိုတော့ဟာတွေကအားလုံးရက်ခိုင်မြေမှာတွေ့မယ်လေလာရဲလားအဲ့ဒါဆိုရင်ရက်ခိုင်မြေမှာတွေ့မယ်လာရဲလားလို့ဟင်ဒါလူကြီးအကြိုက်မဟုတ်ဘူးဒါလူပြင်းအကြိုက်မဟုတ်ဘူးမင်းတို့ဘဘကြီးမင်းအောင်လိုက်တက်တွင်းလူမျိုးတုံးတက်ဖြတ်မှုကျူးလွန်နေတာမင်းတို့ဘလို့ပြန်လုံးမလဲဟမ်
မင်းတို့ဘာဘာကြီးမဲအောင်လိုက်တက်တွင်းထဲမှာလူမျိုးတုံးတက်ဖြတ်မှုတင်ရင်လိုက်ပြုတ်ထွက်သွားတယ်အများကြီးပြုတ်ထွက်သွားတယ်အလူခံစရာမလိုတော့ဘူးအလူခံစရာမလိုတော့ဘူးမင်းတို့စကားစားရအလောင်းနေနေပဲငါတို့ကစကားပြောတော့မယ်နော်မင်းတို့စကားစားရအလောင်းနေနေပဲစကားပြောတော့မယ်အဲ့တော့နံပါတ်1တစ်ချက်မင်းတို့ကြီးသူဆက်ဆံရေးပညာမရှိဘူးရှိလားပြည်သူဆက်ဆံရေးပညာမရှိဘူးမင်းအွန်လိုင်းရဲ့အဓိကအားနည်းချက်ကပြည်သူဆက်ဆံရေးပညာမရှိဘူးတဝက်ပေါက်လားပြည်သူဆက်ဆံရေးပညာပါမလားရှိလို့ရှိရင်မင်းအွန်လိုင်းရဲ့ပြည်သူဆက်ဆံရေးပညာထုတ်ပြလေထုတ်ပြလေငါတို့ကပဲပိန်းလာလားမင်းအွန်လိုင်းကပဲပိန်းလာလားဆိုတော့ငါတို့ထောက်ပြမယ်ပြည်သူဆက်ဆံရေးပညာရှိလို့ရှိရင်မင်းအွန်လိုင်းဒီပြည်သူဆက်ဆံရေးပညာရှိလို့ရှိရင်ကချင်နဲ့ရန်ဖြစ်မလားစစ်တိုက်မလားကရင်နဲ့ရံဖြစ်မလားစစ်တိုက်မလားကရားနဲ့ရံဖြစ်မလားစစ်တိုက်မလားတဝဲတနေ့နိုင်တိုင်းနဲ့စစ်တိုက်မလားရံဖြစ်မလားပြောလေဘသူပိန်းလာလဲအဲ့ဒါဆိုရင်ဘသူညံ့လာလဲဘသူပိန်းလာလဲဘသူညံ့လာလဲရဲရဲပြောသားဘာဘာကြီးမင်းအောင်လာအရန်ပိန်းလာပဲရဲရဲပြောသားဟက်ကောင်းလေနော်မင်းတို့ရိုက်တဲ့ဒုံနဲ့မင်းတို့ပြန်ရိုက်ပြမယ်လှလှလေထောက်ပြပြီးတော့မှရိုက်ပြပြန်ရိုက်ပြမယ်ရှင်းတယ်เนาะအဲ့တော့လက်တွေ့မှာဘသူပိန်းတာလဲပြည်သူဆက်ဆံရေးပညာလည်းမရှိအဲ့ဒါမပြောနဲ့တိုင်းဒါမပြောနဲ့မြေပြန့်ဒေသနဲ့တဲ့လားဆိုတော့လေမြေပြန့်ဒေသနဲ့လည်းမတဲ့ဘူးအဲ့ဒါမပြောနဲ့မင်းတို့ဘဘိုက်မရောက်လိုက်နေပြီးတော့တဝိုက်တောင်မတဲ့ဘူးမင်းတို့အကြမ်းမစစ်ကောင်စီမင်းတို့အကြမ်းမစစ်ကောင်စီနေပြီးတော့တဝိုက်တောင်မတဲ့ဘူးโอเคလဲเนาะเนาะတော်ပေါက်လားကျွန်တော်တို့ကြောက်တာတွေမကြောက်တာတွေကျွန်တော်တို့လာမပြောနဲ့တိုင်းပြည်တာဝန်ထမ်းဆောင်နဲ့စစ်ဖြစ်တယ်ဆိုတာကမင်းတို့ဘယ်နှသားကကွဲတာပြောလေဘယ်နှသားကွဲအဲ့ဆိုမင်း PDF တရားမီးမရှို့ဘူး PDF တရားမီးမရှို့ဘူးမြန်မာနိုင်ငံမှာပြည်တွင်းစစ်ကိုဘယ်သူခေါ်လာတာလဲတပ်သိနဲ့တကွာထုတ်ပြကြမယ်မြန်မာနိုင်ငံမှာပြည်တွင်းစစ်ကိုဘသူခေါ်လာတာလဲတသိနေတကွာထုတ်ပြကြမယ်ကြိုက်တဲ့နိုင်ငံတကာစစ်ခုံရုံးကိုမင်းတို့ရွေးလိုက်မင်းတို့ရွေးခင်ပေးတယ်နော်ရွေးလိုက်ပြန်ရမလားတဲ့ပြန်ရမလားတဲ့အဲ့ဆိုငါတို့တစ်ချက်ပဲမီးလိုက်မယ်မတ်မြတော်တော်ခိုင်ကိုဘသူတတ်ခဲ့တာလဲနှွေဦးတော်လိုင်းမှာမတ်မြတော်တော်ခိုင်ကိုဘသူတတ်ခဲ့တာလဲမေးမယ်မမညတော်တက်ခံကိုဘသူတက်ခဲ့တာလဲလိမ့်ပြလုံးပါသလားမမညတော်တက်ခံကိုဘသူတက်ခဲ့ပါသလဲမင်းနေပြီလားလို့မမညတော်တက်ခံကိုဘသူတက်ခဲ့ပါသလဲຫນွေဦးတော်လိုင်းမှာဘသူစားတတ်တာလဲဟာဖြေးလေးဖြေးရဲနဲ့တတိရှိသလားလိပ်ပြလုံသလားအဲ့လိုចောင်းသူလေးကိုတတ်ဖို့အတွက်မင်းတို့ကိုဘသူကမြှောက်ပင့်ပေးတာလဲ No မမညာတော့တတ်ခံအောင်ဘသူတတ်ခဲ့တာလဲဒီအီမန်ကန်သောတစ္ဆာကြောင့်စကားကြောင့်ခမားတို့အကြမ်းမဲ့စစ်ကောင်စီစစ်တပ်ပြီးအမျိုးတုံးပါစေမအောင်မြင်ပါစေကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှမ်းမှာပေးပါစေခင်ဗျားတို့ဇော်ဘုံဟင်းကျင့်တယ်လို့ပဲကျုပ်တို့လည်းကျင့်ပေးလိုက်ပြီ။တဘောပေါက်တယ်နော်။ခင်ဗျားတို့ဇော်ဘုံဟင်းကျင့်တယ်လို့ကျင့်ပေးလိုက်ပြီ။ဇော်ဘုံဟင်းကမဲတီတဲ့ဟိုကလေးနှစ်ယောက်နဲ့ပတ်သက်ပြီးတော့မှတပ်ဖြတ်မှုနဲ့ပတ်သက်ပြီးတော့မှမဲတီကိစ္စနဲ့ပတ်သက်ပြီးတော့မှဇော်ဘုံဟင်းဘာကျင့်လိုက်လဲဆိုတော့တက်မတော်ဒီအဲ့ဒီလောက်ရက်ဒီထဲမှာပါဝင်ခဲ့သည်ရှိတော့ပါခဲ့သည်ရှိတော့တိုက်ပွဲတိုင်းကြပါစေတိုက်ပွဲတိုင်းရှုံးပါစေနောက်ရက်မှာလူ900ကျော်ရက်ခိုင်မြေမှာရေနစ်သွားတယ်ပေသွားတယ်အဲ့ဒါကုန်းဘုံမှာပေတာတွေမပါသေးဘူးနော်ဇော်ဘုံကြိမ်ပြီးတော့မှနောက်ရက်တရက်မှာဘဲရက်ခိုင်မြေမှာလူ900အနည်းဆုံး900ရှိတယ်မင်းတို့ရေနစ်သွားတယ်တတ်သေးပဲမင်းတို့မျက်လုံးတွေကန်းနေလားကန်းနေလဲပြူပြဲပြီးကြည့်သဘောပေါက်လားတော်ပေါက်လားကွန်မန့်လေးတစ်လုံးလောက်နဲ့မတက်လာနဲ့ကွန်မန့်လေးတစ်ချက်လောက်နဲ့မတက်လာနဲ့ကွန်မန့်လေးတစ်ချက်လောက်နဲ့မတက်လာနဲ့မင်းတို့ဘက်ကကြိုက်တဲ့ကောင်လိုက်လွင်လိုက်စိန်ခေါ်တယ်မ
မင်းတို့နောက်မှာပြည်သူရှိလားမရှိလားဆိုတော့ငါတို့စစ်မယ်လေသဘောပေါက်လားသဘောပေါက်လားသဘောပေါက်လားနော်မင်းတို့ရဲ့မင်းအောင်လိုင်ရဲ့နောက်မှာပြည်သူပါသလားမင်းတို့အခုစစ်သွားတိုက်တဲ့မင်းတို့စစ်သားတွေရဲ့နောက်မှာပြည်သူပါသလားပြည်သူမပိုင်မင်းတို့ကတက်မတော်မဟုတ်တော့ဘူးအကျန်းဖတ်ပဲโอเคတယ်နော်အခုမင်းတို့ရခိုင်ပြည်ကိုသွားတိုက်တယ်ရခိုင်မျိုးစစ်သွားတိုက်တဲ့နောက်မှာမင်းတို့ရဲ့စကားသားစစ်သားတွေရဲ့နောက်မှာပြည်သူပါသလားကချင်အားထောက်ခံသလားကရအားထောက်ခံသလားကချင်ကရကချင်ကရကရင်ချင်းဗမာမော်ရကိုင်ရှက်မင်းတို့ထောက်ခံသလားဘာတူမှမထောက်ခံဘူးအဲ့တော့မင်းတို့ကအကြမ်းဖက်ပဲအကြမ်းဖက်ပဲစစ်ဆိုတာပြည်သူလူထုရဲ့ထောက်ခံမှုနဲ့ပြည်သူလူထုရဲ့အားပေးမှုနဲ့တိုက်ရတယ်အဲ့ဒါဆိုလို့ချင်းမင်းတို့မယုံဘူးဆိုလို့ချင်းမကွေးတိုင်းစမ်းကြည့်မလားမကွေးတိုင်းစမ်းကြည့်မလားမကွေးတိုင်းပိမ့်မယ်မကွေးတိုင်းပိမ့်မယ် okay မင်းတို့စကားစဘက်ကတိုင်းနဲ့ပြည်နဲ့14ခုမဲကောက်မလားငါတို့ဘက်ကလည်းတိုင်းနဲ့ပြည်နဲ့14ခုလုံးမဲကောက်မယ် challenge လုပ်ရဲပါသလားမန်းရှင်းခေါ်တာလေနော်ငါတို့ကပိန်းနဲ့မပိန်းဘူးဆိုတာမြန်မာနိုင်ငံနဲ့ပဲတိုင်းနဲ့ပြည်နဲ့14ခုနဲ့ပဲတတ်သိပြသွားမယ်။ငါတို့ပိန်းနဲ့မပိန်းဘူး။ကရင်ပြည်နယ်ကိုငါတို့လွတ်လပ်ဆောင်သွားလို့ရတယ်။ကယားပြည်နယ်ကိုငါတို့လွတ်လပ်ဆောင်သွားလို့ရတယ်။တောင်ရှမ်းပြည်မြောက်ပိုင်းကိုငါတို့လွတ်လပ်ဆောင်သွားလို့ရတယ်။ရှမ်းပြည်တောင်ပိုင်းတဝက်ကျော်ကျော်ကိုငါတို့လွတ်လပ်ဆောင်သွားလို့ရတယ်။ဟောမြန်မာပြည်ရဲ့အထက်ပိုင်းငါတို့လွတ်လပ်ဆောင်သွားလို့ရတယ်။ချင်းပြည်နယ်ငါတို့လွတ်လပ်ဆောင်သွားလို့ရတယ်။ရခိုင်ပြည်နယ်ကိုငါတို့လွတ်လပ်ဆောင်သွားလို့ရတယ်။တနေ့နိုင်တိုင်းကိုငါတို့လွတ်လပ်ဆောက်သွားလို့ရတယ်။နော်။ဘကိုးတိုင်းတဝက်တိငါတို့လွတ်လပ်ဆောက်သွားလို့ရတယ်။မင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့နေပယ်အင်ပါယာဘလောက်ပဲကြံတော့လဲ။နော်။မင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့နေပယ်ဧရိယာဘလောက်ပဲကြံတော့လဲ။သဘောပေါက်လား။ရခိုင်ပြည်လည်းငါတို့လွတ်လပ်ဆောက်သွားလို့ရတယ်။အဲ့တော့မင်းတို့အချမ်းဘတ်စစ်ကောင်စီကိုထောက်ခံနေတဲ့သူတွေကဘယ်နေသွားမှာလဲမွန်ပြည်နယ်တော့မင်းတို့လာလို့မရတော့ဘူးအချမ်းဘတ်စစ်ကောင်စီကိုထောက်ခံနေတဲ့သူတွေစားကားစားအောင်ထောက်ခံနေတဲ့သူတွေမွန်ပြည်နယ်ကတော့လက်မခံတော့ဘူးနော်မွန်ပြည်နယ်မှာရှိနေတဲ့မင်းတို့စားကားစားနဲ့ပတ်သက်တဲ့ရက်ွက်ယုံဘာဖြစ်သွားပြီလဲတော့ကြည့်ဟာအရန်ကြိုက်တယ်ကွာအဲ့စကားမွန်ပြည်နယ်မှာเนาะလက်လက်ဆက်ဆက်ပဲငါတို့ရှင်းမယ်မွန်ပြည်နယ်မှာမင်းတို့စကားစားနဲ့ပတ်သက်တဲ့ရက်ွက်ယုံအခြေအနေကိုမင်းတို့ကိုယ်တိုင်လာစစ်ရဲလားလာစစ်ရဲလားမွန်ပြည်နယ်မှာမင်းတို့စကားစားနဲ့ပတ်သက်တဲ့ယုံကိုမင်းတို့ကိုယ်တိုင်လာစစ်ရဲသလားလာကြည့်ရဲသလားလာစစ်စဲရဲသလားဟုတ်တယ်အလူကလည်းခံအောင်ပါအလဲပိုင်းတိုင်းကိုသိမ့်ဖို့အလူခံအောင်ပါမင်းလည်းအလူကခံအောင်ပါအလဲပိုင်းတိုင်းကိုသိမ့်ဖို့အတွက်အလူခံအောင်ပါအလူခံအောင်ပါဘာလုပ်လဲဘာဖြစ်လဲအလဲပိုင်းတိုင်းကိုသိမ့်ဖို့အတွက်အလူတွေခံကြအောင်ပါနော်မင်းတို့မဟာလားစီကတောင်းတာလည်းမဟုတ်ဘူးမင်းတို့စစ်ခွေးတွေစီကတောင်းတာလည်းမဟုတ်ဘူးမင်းတို့စစ်ခွေးတွေရဲ့ကျေးဇူးတရားငါတို့ပြည်သူလူထုမှာဘာမှမရှိဘူးသဘောပေါက်လားမင်းတို့မလုံနိုင်တဲ့အရာတွေငါတို့လုံနိုင်တယ်မင်းတို့ဘက်ကမစွန့်ဆောင်နိုင်တဲ့အရာတွေငါတို့စွန့်ဆောင်နိုင်တယ်မင်းတို့မဖြတ်တန်းရတဲ့နေမြေဧရိယာတွေငါတို့ဖြတ်တန်းနိုင်တယ်အဲ့ဒီတော့မင်းတို့ထက်ငါတို့တွေဒီခေါင်းတစ်လုံးသားတယ်No တရောင်းသားအကြီးစားလို့မင်းတို့ဘက်ကနေပြီးတော့မှစော်ကားတယ်နော်တရောင်းသားအကြီးစားလို့စော်ကားတယ်နော်အဲ့တော့မင်းတို့စကားစဘက်ကမင်းအောင်လိုင်းသည်ရန်ကုန်မှာရှိနေတဲ့တရောင်းသားအဆင့်ထက်သားသလားအဲ့ဒါပြန်ကြည့်နော်ငါတို့မင်းတို့ကတရောင်းသားနဲ့နိုင်တယ်နော်အဲ့ဆိုလို့ချင်းမင်းအောင်လိုင်းနဲ့စိုးဝင်ရန်ကုန်မှာရှိတဲ့တရောင်းသားတွေလောက်လွတ်လပ်ခွင့်ရှိလားညရန်ကုန်မှာရှိနေတဲ့တရောင်းသားတွေအားမအမလီရွှေကုန်းတိုင်းသွားလိုက်မြင်းကြီးကုန်းသွားလိုက်လှဲလန်းသွားလိုက်စုလေသွားလိုက်
没有来呢，说问杨狗妈心里的大老大老六来关系了。啊，我阿那在哪里？阿那在哪里？说来告你，没有杨狗妈心里的大老大老，薛狗奶妈心里的大老大老，美女狗妈心里的大老大老，苏来兰妈心里的大老大老，来那样狗的奥妈心里的大老大老，没有的六来半关系的啦。阿不然阿看来呢，爸妈没啥不，奶奶耶稣啦，他们啥来都来表露呀嘞，都包包了。奶奶耶稣啦，他们啥来都来都包包，啥露呀嘞？现在喏，他们啥比欧闹么子来啦？没有啥个啥不个？他们啥比欧闹么子来啦？没有啥个啥？给阿库没有啥个啥不个？烈士一他白马嘞，没那边嘞。烈士也他不骂嘞，没有啥个啥不干，烈士也他不骂来喽。没有一样多嘞，一样得得的，一样他们把说的没有来个人表态了喏。烈士也他不骂嘞，不骂嘞，烈士也他。不骂嘞，烈士也他，骂他，没有么变来么么啦。阿姑太难干嘛？没有来阿那对呢，而且也对嘛，少多嘞，一趟没有垃圾，没有垃圾啦，没有垃圾啦。这是个白山南庄的当地的给啥？你妈那个姑，这是干呢？不打比不都对呢？说让俺路途别来么啦？你说欧老钱哪么行的呢？你妈那个嘛，烈士家伙不都蹲的嘞？不都的白山老比蹲的嘞？啊，他不那个话偷不一样啦？他不那个话偷不一样啦？俺说白山么在不？他给比都路路也蹲在咱那龙大的呀，拉的以前什么在的？没有烈士也，哎着没有俺说表表没？下家里，下家里，下家里。阿姑没有先看没有嘛大爷路高门里的来一家了谢家里。先看没有嘛大爷路高门阿姑没有嘛苗里的密码有名单家没有的都没问到啦。苗里的密码有名单家我多记得阿姑也来的我拉记得嘛把别路阿姑都拉不完你了嘞。啊苗里的密码有名单家我没有多记得。没有也没地谁过个俺都也来丢几件谁骗你了哎啦没有也没地谁个俺都偷看的没有也一边把个家着没有也一边把个满你个家着一些比例的满比的喏没有也没有一些比哎啦没有都你一对嘛没有人也接触的呀把戏嘞都你一对嘛没有人也接触的呀把戏嘞当年对没有人也接触的阿巴西嘞，当年对嘛没有奥奇也是大的也不坏的，表多嘞，没有电影木的表多嘞，没有布木胶的表多嘞，没有阿那嘛太偷看嘞，收入些人，没有个人密码比别人羡慕他来吧啦，他不表表啦，没有阿那嘛太偷看嘞，收入些，没有个人爸爸也没有来，就看我提高那个。提高你有没多干呢？只能多买手机，没有个人变来罢了。哎，人家了来都说没变业务，哪个家嘛来？哪个家嘛？你比如嘛，啥个啥物来偷看的嘞？比如说哪个家都说也没嘛也他们奥马维西的嘞？没他，没有爸爸去，没有爸爸去没有来过，没有也没有东西，他们奥干的偷看的，你他们那让我们老呢家了。不好报了，没有爸爸就没有那个没有的的，哎呀，这点事情，以前嘛没有变呀了没，你妈比我变，第二遍脸那么撇，第二遍没有为啥的靠得来着？新加坡要你的啥个啥偷看那多的，新加坡要你的没有啥个啥偷看那多的，那么对的些，新加坡要你的啥个啥偷看那多的，那么呢，台湾要你的啥个啥偷看那多的，阿公变哩，阿公变哩，变哩。
ပြန်လေးဘာလဲမင်းတို့ကျိုးစိုးလက်ခံမဲ့သူမရှိလို့လားဟာမင်းတို့ကျိုးစိုးလက်ခံမဲ့သူမရှိလို့လားအဲ့ဒါပဲမင်းတို့ဘာမှမကြိုဘူးအဲ့တော့ငါတို့ကဘာလုပ်မလဲတလားရခိုင်ကမင်းတို့စကားစပတ်ကလူတွေကိုပတ်ပတ်ဆက်ဆက်ဘလို့ပြင်းနာတယ်ဆိုတော့ကျွန်တော်တို့တွေကပြောပြပါမယ်